Along with Mingala Babia, the neighbor Limaro, Jayego, Chausajo, him with Chenilu, now I be the one, I don't know, Tromina, La Mija, I will not just Chausajo, him with Chenili, now I be about to be your down, so I think as in it, where I don't know, Chetan or Mogu, not Jayego, don't you be law, Jayego, Chausajo, him willy, Jonathan, Emma Josabilo, Jono Chasabidalio, Jono, I think as in it, like Chasalo, Chenilu, now I be the Sibari, Jono, Jayego, don't you be the Pilu, what you buy, I think as in only Netta Yu and Yama, Chata, Wata, Netta, don't you be the Pilu Yavari, or Jayego, Chausajo, him willy, Emma Guerrero Salo. ကျဲရီကွန်60ကျော်ပြလို့ဟိုအတွက်လိုအပ်တဲ့ပါဝင်ပစ္စည်းတွေနဲ့ပြင်ဆင်ဖို့ပြင်ဆင်နည်းလေးတွေကိုကျွန်တော်အရင်ဆုံးပြောပြပြရမယ်တကယ်ကျွန်တော်ကျွန်တော်တို့ကျဲရီကွန်အသုံးပြုပြီးတော့ကြောင်းမှာဖြစ်တယ်ပေါ့နော်ကျဲရီကွန်20000လောက်အသုံးထားပါတယ်ကျဲရီကွန်တော့ကျွန်တော်ဘီဝါပြတ်ထားလို့ပေါ့နော်ဒီလိုအဖက်တေးတေးလေးဖြစ်သွားအောင်ကျွန်တော်လီးပေးရမှာဖြစ်ပါတယ်ဗျာနော်ဒီကျဲရီကွ
ပြီးတော့ဘာလို့ကျွန်တော်တို့ဒီဇလုံးလေးတစ်ခုထဲမှာထည့်ထားဒီပါတယ်ဗျာเนาะဒါကျတော့နေရေးဆေးပြီးတော့မှလီးပါဗျာเนาะအဲကျွန်တော်အခွန်တင်မဲ့ရေးရင်ဆေးမဲ့ပြီးတော့မှဒါနဲ့ပပလီးပြီးတော့ဇလုံးလေးထဲမှာထည့်ထားပြရအောင်ဖြစ်ပါတယ်အဒီကောင်ကတော့ကျွန်တော်တို့ပင်စိမ်းဟုတ်ပေါ့เนาะကျွန်တော်ရေနဲ့တန့်စီအောင်ဆေးကြောပြီးတော့အရွယ်လေးတွေဒီရွှေပေးထားဖြစ်ပါတယ်ဗျာเนาะအရွယ်လေ
ကျွန်တော်တို့ဗီဒီယိုမှာပြထားတဲ့လိုမျိုးကျွန်တော်ဓာပြရိုက်နေဓာပြရိုက်ပြီးတော့ကျွန်တော်လုံးလုံးဆင်းမယ်ပြီးရင်ပကံလေးထဲမှာထည့်ပေးထားဖြစ်ပါတယ်ဗျာဒါကတော့ကျွန်တော်တို့ငရုတ်ပွားဖြစ်ပါတယ်ငရုတ်ပွားတော့ကျွန်တော်တစ်လုံးအသုံးပြုထားပါတယ်ငရုတ်ပွားအစိမ်းအောင်ပေါ့နော်ငရုတ်ပွားကိုလည်းကျွန်တော်တို့ရင်းနဲ့တန်ရှင်းအောင်စေးကြောမယ်ပြီးတော့ရင်ဒါမျိုးအမြင့်လေးတွေဖြစ်သွားအောင်ပေါ့နော်ကျွန်တော်ဗီဒီယိုမှာပြထားတဲ့လိုမျိုးကြီးပေးအောင်ဖြစ်ပါတယ်ဗျာဒါကတော့ကျွန်တော်တို့ခရမ်းကျင်ဒီနှလုံးကိုပေါ့နော်ကျွန်တော်အစီထုတ်ပြီးတော့ပေါ့နော်အခမ်းကျင်ဒီအမှဲနည်းနည်းမာတာလေးကိုပေါ့နော်ကျွန်တော်ဗီဒီယိုမှာလှိပြထားသလိုမျိုးအစီထုတ်မယ်ပြီးရင်ဒီအမြင်လေးတွေပေါ့နော်အချောင်းလေးတွေဖြစ်သွားအောင်လှိပေးရမှာဖြစ်ပါတယ်ဗျာနောက်တစ်မျိုးကတော့ကျွန်တော်တို့ငရုတ်သီးဖြစ်ပါတယ်ဗျာနော်ငရုတ်သီးကိုကျွန်တော်အနီတောင်လေးတွေကျွန်တော်73တောင်74တောင်လောက်အသုံးပြုထားပါတယ်ဗျာနော်ငရုတ်သီးကတော့အဆက်တိတ်မစားနိုင်ရှော့ထဲပါငရုတ်သီးကိုလည်းကျွန်တော်ဗီဒီယိုမှာပြထားသလိုမျိုးတော့ရင်းနဲ့တန်ရှင်းအောင်စေးကြောပြီးတော့အဆောင်လေးတွေပေါ့နော်ကျွန်တော်လှိပေးရမှာဖြစ်ပါတယ်ဗျာလှိပေးရင်တော့ကျွန်တော်တို့ပကံလေးတစ်ခုမှထည့်ပေးထားမှာဖြစ်ပါတယ်နောက်ထပ်လိုအပ်တဲ့ပါဝင်ပစ္စည်းတစ်ခုကတော့ရှမ်းနန်နန်ဖြစ်ပါတယ်ရှမ်းနန်နန်ကိုကျွန်တော်ဗီဒီယိုမှာပြထားသလိုလှီးပေးရမှာဖြစ်ပါတယ်ကျွန်တော်ရဲ့အကြိုက်အရရှမ်းနန်နန်ကိုများများလေးသုံးထားပါတယ်ရှော့သုံးမယ်ဆိုရင်လည်းရပါတယ်ရှမ်းနန်နန်နဲ့ပင်စင်းကိုမကြိုက်လို့မသုံးချင်ဘူးဆိုရင်ရှမ်းနန်နန်နဲ့ပင်စင်းရဲ့နေရာမှာပြင်းတော်သိန်းအရွက်ကိုအသုံးပြုမယ်ဆိုရင်လည်းအဆင်ပြေပါတယ်စိတ်ကြိုက်လို့လို့ရအောင်ပြပြပေးတာဖြစ်ပါတယ်ကျွန်တော်ကတော့ရှမ်းနဲ့ပင်စင်းကိုပဲအသုံးပြုမှာဖြစ်ပါတယ်ဗျာပြင်ဆင်မှုတွေအားလုံးပြီးသွားတဲ့ခါမှာတော့ကျွန်တော်တို့ကြက်ရည်ကိုအရသာနေမှာဖြစ်ပါတယ်ကျွန်တော်ကြက်သားမုံလက်ဖက်စားစွန်းနဲ့တက်ဝက်ခန့်ထည့်ပါမယ်ပြီးရင်အချိုမုံကိုလည်းကျွန်တော်လက်ဖက်စားစွန်းနဲ့တဝက်ခန့်လောက်ထည့်ပါမယ်ဗျာနော်ကြက်သားမုံချိုမုံတွေကိုကျမ်းမာရေးကြောင့်မသုံးကျင်တဲ့သူတွေကကျွန်တော်တို့မသုံးမဲနဲ့ပေါ့နော်စားနဲ့ပဲနေမယ်ဆိုရင်လည်းရပါတယ်စားလို့ပင်းငံများရေတို့အသုံးပြုလို့ရပါတယ်ဗျာနော်ကျွန်တော်ကြက်သားမုံချိုမုံလေးထည့်ထားပါတယ်ပြီးရင်ကျွန်တော်တို့ငရုတ်ကောင်းမုံလေးအနည်းငယ်ပေါက်ပါမယ်ငရုတ်ကောင်းမုံလေးပေါ့နော်ငရုတ်ကောင်းမုံပေါက်မယ်ပြီးရင်ကျွန်တော်နှမ်းစီနယ်လေးမှုရောက်နှမ်းစီမှုလေးအနည်းငယ်ပေါက်ပါမယ်ပြီးရင်ကျွန်တော်တို့ကလားလေးမဆလာလို့လည်းခေါ်တယ်အများကြိုက်မဆလာလို့လည်းခေါ်တယ်ပေါ့နော်မဆလာလေးအနည်းငယ်ထည့်ပါမယ်ပြန်ကျွန်တော်တို့အရာသာတွေအားလုံးရောသမားမှွေသွားအောင်နေပေးရမှာဖြစ်ပါတယ်ဗျာအရာသာလေးတွေနှံ့သွားအောင်ပေါ့နော်ခဏလောက်နေပေးပြီးရင်တော့ကျွန်တော်အဲ့ဒီထဲကိုကော်မုံထည့်မှာဖြစ်ပါတယ်ကော်မုံကိုကျွန်တော်ထမင်းစားစွန်းနဲ့ပေါ့နော်အဲ၃စွန်းခန့်လောက်ထည့်ပါမယ်ဗျာနော်ကော်မုံများများလေးနဲ့နေမှာဖြစ်ပါတယ်အားလုံးကျွန်တော်ရောသမားမှွေတော့နေပြီးပြင်တော့ကျွန်တော်ဒီကောင်လေးကိုအရသာလေးဝင်အောင်ခဏလောက်လေးထားထားပြပါဖြစ်ပါတယ်ဗျာကျက်သွန်ဒီကိုတော့ကျွန်တော်တို့ကော်မုံတစ်မျိုးနဲ့နေမှာဖြစ်ပါတယ်ကျက်သွန်ဒီတဲ့ကိုကျွန်တော်တို့ကော်မုံထမင်းစားစွန်းနဲ့ပေါ့နော်နှစ်စွန်းခွဲသုံးစွန်းခန့်လောက်ထည့်ပြီးတော့ကျွန်တော်တို့ကော်မုံနဲ့ကျက်သွန်ဒီနဲ့ပေါ့နော်လုံးဝရောသမားမှွေတော့နေပြီးပါဖြစ်ပါတယ်ဗျာတဲ့ကျွန်တော်ပြင်ဆင်မှုတွေအားလုံးပြီးသွားတဲ့ခါမှာတော့ကျွန်တော်တို့ကျက်ရည်ကုန်60ဟင်းဝဲလေးကိုစပြီးတော့ကြော်ပါမယ်ဗျာကျွန်တော်တို့ပထမဦးဆုံးကြက်ရည်ကုန်နဲ့ပေါ့နော်ဒီကြက်သွန်ညိုပေါ့နော်ကြော်မှာဖြစ်တဲ့အကြောင်းမလို့စီအိုးတဲပါမယ်တကယ်ချင်းတို့ရေစီပူလာပြီဆိုရင်တော့ကျွန်တော်တို့ခုနကတော့အရသာနေထားတဲ့ကြက်ရည်ကုန်တွေကိုစီအိုးထဲမှာထည့်ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ဗျာကျွန်တော်တို့ကြက်ရည်ကုန်ဗက်လေးတွေပေါ့နော်ရဲပြီးတော့ကျွတ်သွားတဲ့အနေထားတွေရအောင်ကြော်ပေးရမှာဖြစ်ပါတယ်တကယ်ချင်းတို့ရေ
ကျေးရီကိုလေးတွေပေါ့နော်အယောင်လေးနည်းနည်းတော့ရဲလာပြီးတော့ကျွတ်သွားတဲ့အနေထားတွေရောက်အောင်ပေါ့နော်ဒီမှာကျွန်တော်ဗီဒီယိုမှာပြထားသလိုအနေထားလောက်လေးတွေရောက်သွားအောင်ကြော်ပြီးအောင်ရှင်းပါတယ်ဗျာနော်အဲ့လိုအနေထားလေးရောက်သွားပြီးဆိုရင်တော့ကျွန်တော်စေယူပြီးတော့ကျွန်တော်ဒီစီလေးတွေပေါ့နော်စစ်ပေးထားအောင်ရှင်းပါတယ်ဗျာ ကျွန်တော်တို့ကြက်ရည်ကုန်ကြော်ထားတာနဲ့ကြက်သွန်ဒီကြော်ထားတို့ပကံလေးတစ်ခုထဲမှာပေါင်းထည့်ပေးပြီးရင်တော့ကျွန်တော်ငရုတ်သီးအကျဲမှုံပေါ့နော်လက်ဖက်စားစုံနဲ့ကျွန်တော်နှက်စုံးလောက်ထည့်ပါမယ်အစံများများလိုချင်တဲ့သူကတော့များများထည့်ပေါ့နော်ကျွန်တော်လက်ဖက်စားစုံနဲ့နှက်စုံးစာလောက်လေးပဲထည့်ပါရှင်ပါတယ်ကျွန်တော်ကဒီကောင်ကငရုတ်သီးအကျဲမှုံပေါ့နော်အစိမ့်မှုံသုံးပါဆိုရင်ကျွန်တော်ပြီးရင်
နေပြီးသားစက်တော်နေရရတာမပါသေးဘူးပေါ့နော်အဲစက်သားမို့လို့ကျွန်တော်အနေငယ်ဒါထည့်ပေးပါမယ်ပြီးရင်ကျွန်တော်ပင်းငံပြားကြီးလေးပေါ့နော်ပင်းငံပြားကြီးလေးအနေငယ်လည်းထည့်ပေးပါမယ်ဒါရတာကိုကျွန်တော်ဒီထဲမှာကြီးစုသူအားလုံးရှင်းရှင်းလင်းလင်းပြအောင်တစ်ခါရဲထည့်ပေးလိုက်တာဖြစ်ပါတယ်ဗျာနော်ပြီးရင်ကျွန်တော်တို့မဆလာနယ်လေးမှုရအောင်ကလားလေးမဆလာပေါ့နော်ထပ်ထည့်ပါမယ်ပါပြီဒါမျိုးလေးထည့်ပေးပြီးရင်တော့ကျွန်တော်တို့စပြီးတော့ချက်ပါမယ်ဗျာကျွန်တော်တို့ကြက်ရည်ကုန်60ကျော်ဟင်းပွဲလေးပေါ့နော်စပြီးတော့ကြော်ဖို့အတွက်အမီးဖွင့်မယ်ပြီးရင်ဒဲဝဲထဲမှာကျွန်တော်တို့စီလေးအနေငယ်ထည့်မှဖြစ်ပါတယ်စီပူလာပြီဆိုရင်တော့ကျွန်တော်တို့ပထမဆုံးအနေနဲ့စက်တုံပြူထည့်ပြီးတော့စက်တုံပြူလေးတွေပေါ့နော်အနယ်လေးမွေးလာပြီးတော့နည်းနည်းတော့ရဲသွားရင်ဒီစီတက်ပြီးပါဖြစ်ပါတယ်ဗျာကျွန်တော်ဒီစက်တုံပြူစီတက်တဲ့နေရာမှာပေါ့နော်ကျွန်တော်တို့ဒါဂျင်းပေါ့နော်ဂျင်းရှိရဆိုရင်ဂျင်းကိုအမြင်လေးတွေဆွဲပြီးတော့ပေါ့နော်အဂျင်းကိုဗျာအခွန်တင်မဲ့ပပလေးနဲ့အမြင်လေးဆွဲပြီးတော့ဂျင်းလေးပါထည့်ပြီးတော့စီတက်မယ်ဆိုရင်ပို့ပြီးတော့မွေးပါတယ်ကျွန်တော်အခုဒီဟင်းဝဲလေးထည့်နေတဲ့အချိန်မှာဒါကျွန်တော်အချိန်မှာဂျင်းဝယ်ပြီးသားကုန်နေတဲ့အတွက်ကြောင့်လို့ကျွန်တော်ဂျင်းမထည့်ထားချင်ပါတယ်ပုံမှန်ဆိုရင်ဂျင်းလေးအနေငယ်ထည့်ပေးရပါတယ်ဗျာစက်တုံပြူလေးစီတက်ပြီးပြီးရင်တော့ကျွန်တော်တို့ငရုတ်ပွားထည့်ပါမယ်ရုပ်ပွားလေးတွေပေါ့နော်ကျွန်တော်တို့နည်းနည်းလောက်လေးချက်သွားတဲ့အထိရောက်တော့ပွေပေးရမှာဖြစ်ပါတယ်ပြီးရင်ငရုတ်သီးထည့်ပါမယ်ကျွန်တော်တို့ငရုတ်ပွားရဲ့ဒီငရုတ်သီးဖက်လေးတွေရဲ့ပေါ့နော်နည်းနည်းလောက်ချက်သွားတဲ့အထိပွေပေးရမှာဖြစ်ပါတယ်ဒီထည့်ထားတဲ့အသီးနယ်လေးတွေပေါ့နော်နည်းနည်းလောက်ချက်သွားတဲ့လေးထောက်ရောက်ပြီဆိုရင်တော့ကျွန်တော်တို့အသစ်တွေစင်ထားတဲ့ခရမ်းညင်တီးကိုထည့်ရမှာဖြစ်ပါတယ်ဗျာနော်ကျွန်တော်ခုနကတော့ပေါ့နော်ရှေ့မှာဒီကြက်ရည်ကုန်ကြော်ထားတာလေကြက်သွန်ကြီးကြော်ထားရတဲ့ထည့်ကိုငရုတ်တီအကျက်မုံထည့်တဲ့ထည့်တော့ပေါ့နော်ကျွန်တော်ပြောသလိုမျိုးပေါ့နော်ကဲတကယ်ချင်းတော့ဒီဟင်းမွေးလေးချက်တဲ့ထည့်မှာငရုတ်တီအကျက်မုံပေါ့နော်အစိမ့်မုံသုံးမယ်ဆိုရင်ဒီနေရာမှာငရုတ်တီအကျက်မုံလေးထည့်ပြီးတော့နည်းနည်းလောက်လေးငရုတ်တီအကျက်မုံလေးပေါ့နော်ချက်သွားအောင်ပေါ့နော်ဖြီးတက်တဲ့ပုံစံမျိုးလေးပွေပေးအောင်ဖြစ်ပါတယ်ကျွန်တော်ကတော့အကျက်မုံသုံးတာမလို့တခါတည်းရည်ကုန်လေးကြော်ထားရတဲ့ထည့်ကိုထည့်တဲ့တာဖြစ်ပါတယ်ဒီနယ်လေးတွေချက်သွားပြီးကြော်ပေးပြီးရင်တော့ကျွန်တော်တို့ရှမ်းနယ်နယ်လှီထားထည့်ပါမယ်အဲ့တော့ပင်စင်းထိထတာဖြစ်ပါတယ်ဒီဟင်းမွေးလေးချက်တဲ့အချိန်မှာရှမ်းနန်နန်နဲ့ပင်စင်းကိုအသုံးပြုမယ်ဆိုရင်တော့အခုကျွန်တော်လုတ်ပြိုင်အနည်းတိုင်းလောအောင်မှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုရှေ့ပိုင်းမှာပြောထားသလိုမျိုးရှမ်းနန်နန်နဲ့ပင်စင်းရဲ့နေရာမှာပြင်းတော်သိန်းအရွက်ကိုအသုံးပြုမယ်ဆိုရင်တော့ကျွန်တော်တို့အခုတိုင်းလုံးလို့မရပါဘူးပြင်းတော်သိန်းအရွက်ကိုကြက်တုံနီကြော်တဲ့အချိန်မှာကြက်တုံနီလေးတွေကြက်သွားလို့ဆယ်ယူခံနေအချိန်လေးမှာအရွက်လေးတွေရွှေ့ပေးပြီးတော့ပြင်းတော်သိန်းအရွက်ကိုထည့်ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ဒါပြင်းတော်သိန်းအရွက်နဲ့လုံးမဲ့သူတွေလည်းလိုက်လို့လို့ရအောင်အနည်းလမ်းလေးကိုတစ်ခါတည်းပြောပြပေးလိုက်တာဖြစ်ပါတယ်တကယ်ချင်းတော့ strawberry မှာပြထားတဲ့အနေထားလေးပေါ့နော်ဒါကျွန်တော်ချက်နေတဲ့အနံလေးကတော်တော်မွေးနေပါပြီစက်တုံပြူအနံလေးတွေပင်စင်းရှမ်းနံနံအနံလေးတွေငရုတ်တီအနံလေးတွေပေါ့နော်တော်တော်လေးကိုမွေးနေပါပြီဒီအသီးနံလေးတွေအားလုံးချက်သွားနေတဲ့အခါရောက်ပြီဆိုရင်တော့ကျွန်တော်တို့ဒါမီးကိုပေါ့နော်ကျွန်တော်လုံးဝရှော့ချလိုက်မှာဖြစ်ပါတယ်ဗျာနော်မီးကနည်းနည်းလေးပဲထားထားလိုက်မှာဖြစ်ပါတယ်အလုံးဝပိတ်ပလိုက်မယ်ဆိုရင်လည်းရပါတယ်ဗျာနော်ပြီးသွားရင်တော့အဲ့ဒီထဲကိုကျွန်တော်တို့အရေကုန်ရဲ့ခုနကတော့စက်တုံကြီးရဲ့ကြော်ပြီးတော့ပေါ့နော်ဒါငရုတ်တီချက်မုံလေးထည့်ထားတာတွေထည့်ပြီးတော့အလုံးရောသမားငွေတော့အောင်ငွေပေးလိုက်မှာဖြစ်ပါတယ်။တော့ဒီနေရာမှာမီးအပြင်းကြီးနဲ့သွားငွေလိုက်ရင်စက်သွန်ကြီးတွေပြော့သွားတာမျိုးပဲဖြစ်တတ်ပါတယ်။အဲ့တော့ကျွန်တော်တို့မီးအပြင်းကြီးနဲ့ငွေပေးကြရမလို့ပါဘူးတကယ်လို့ ਈ ။နောက်ဆုံးမှာတော့ချမ်းနဲ့နဲ့လှီထားလေးနဲ့ပင်စင်းရွှေထားလေးအနေငယ်ကိုပေါ့နော်ထပ်ပြီးတော့ထည့်ပါမယ်။ဒါကျွန်တော်အကြိုက်ရပင်စင်းနဲ့ချမ်းနဲ့နဲ့ကိုများများလေးတုံးထားချင်ပါတယ်။အတကယ်ချင်းလို့ရှော့တုံးမယ်ဆိုရင်လည်းရပါတယ်။ချမ်းနဲ့နဲ့ပင်စင်းထည့်ပြီးတော့အားလုံးရောသမားငွေတော့အောင်ထပ်ပြီးတော့ငွေပေးလိုက်ရမှာဖြစ်ပါတယ်ဗျာ။အားလုံးပြီးဆုံးသွားပြီဆိုရင်တော့ကျွန်တော်တို့ပေါ့နော်အနံလေးကလည်းမွေးနေတယ်လုံးဝပေါ့နော်ကြက်ရည်ကွန်ကျွတ်ကျွတ်ကျက်သွန်ကြီးကျွတ်ကျွတ်လေးနဲ့အရန်ကိုစားလို့ကောင်းတယ်စားကျင်စပွဲကြက်ရည်ကွန်60ကျော်ဟင်းပွဲလေးကိုရရှိပြီးဖြစ်ပါတယ်ဗျာ
ကျွန်တော်အခုကြော်ပြသွားတယ်ကြက်ရည်ကို60ကြော်ဟင်းပွဲလေးရပါတော့အနေနဲ့လည်းမွေးနေပြီပါဗျာတကယ်ကိုစားကျင်စပွဲလေးပါဗျာနော်အားလုံးပါဗျာအဆက်မကြိုက်တဲ့သူဆိုတော့အဆက်လေးနည်းနည်းတော့ short ထဲပေါ့နော်ကျွန်တော်ကဆက်ဆက်လေးလုပ်ထားပါတယ်အဲ့တော့ထမင်းနဲ့သုံးဆောင်မယ်ဆိုရင်လည်းအဆင်ပြေသလိုအမြင့်အနေနဲ့သုံးဆောင်မယ်ဆိုရင်လည်းအဆင်ပြေပါတယ်ဒီကြက်ရည်ကိုရဲ့နေရာမှာကြက်သားတို့ဝက်သားတို့ဥမာငချင်း60ဆိုရင်လည်းငရှင်ပေါ့နော်အဲ့လိုမျိုးနှစ်သက်ရအသားလေးတွေကိုအစားထိုးပြီးတော့ကြော်လို့ရပါတယ်ကြက်တောင်ပံလေးတွေဘာလေးတွေဗျာအတုံးသေးသေးလေးတုံးပြီးတော့ကျွတ်ကျွတ်လေးကြော်ပြီးတော့ဒီတိုင်းလေးပြုတ်လို့မယ်ဆိုရင်လည်းရပါတယ်အဲ့တော့ကျွန်တော်မျှော်ပြလိုက်တဲ့ကြက်ရည်ကို60ကြော်ပြုတ်လို့ဒီဗီဒီယိုလေးကအချက်ပြုတ်ကိုဝါသနာပါတယ်ကျွန်တော်ရဲ့တင်ခဲ့ခြင်းတွေအတွက်အကျိုးစုံတရားရှိစေမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင် like and share လေးနဲ့လိုအပ်သူလူအများစုကိုရအောင်ပြန်လည်မျှော်ပြီးတက်ကြပါဦးလေအားလုံးတောင်းဆိုလိုက်ပါတယ်ဗျာနော်ဗျာအဲဒီဝင်လေးကတော့ကြွနေရနော်ဆက်စားပြပါမယ်မော်ရငရုပ်ပွားလေးနဲ့အလိုလေးတွဲဆိုင်တကယ်စားလို့ကောင်းတယ်ဗျနော်အင်းသမီးကစားမယ်ဆိုရင်လည်းအဆင်ပြေတယ်နော်အမြင့်ရည်နဲ့တုံးဆောင်မဆွဲတဲ့တကယ်အဆင်ပြေပါတယ်အခုဗီဒီယိုလေးကိုအစားဆုံးကြည့်ရှုပေးကြသူတယောက်ချင်းစီတောင်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်တင်မယ်ဟင်းချန်ဒီဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာတဒါ